见基督吗？在天吗？主地呀、啊，在地呀、啊，子期子期东京鸟啊，呀耶呐，呀耶呐，在哪耶呐？耶呐耶东马东湖，一路一路呀，耶稣母语，基督不说，你用欢笑，得到爱与喜乐呀。不是你呀。ကုသေတ္တဗ္ဗုဇာရဟဖြစ်တော်မူသောဘုရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏမြတ်သုံးပါတို့အားယောသည်မြတ်တို့လက်ဆောင်မူ၍ရှ िख ိုလ်ပူဇော်ဖူမြော်မှန်လျော့ကြောကြသောကုသကံစေရဏတို့ကြောင့်အနိဋ္ဌဗေဒံယမန်ခတ်သိမ့်ဘဝတိုင်းကင်းလွတ်ငြိမ်းကြကုန်သည်ဖြစ်၍စောင့်ထိန်သီလဒါနစာဂီပါရမီကုသိုလ်မညင်ညူပဲဘုဘဝတူတူနဲ့မေဖို့နိဗ္ဗာန်ကိုရလွယ်ယူလွယ်ရောက်လွယ်နိုင်ကြသည်ဖြစ်စေကုန်။အာတိလယူမှလည်းအာတိလယူပါစေ။အဟံဗန္တိတိတရဏိနတဟအထင်ကသမဏဂတံဥဘောဒထသီလံဓမ္မံယာစာမိအနုဂဟံကတ္တဝါသီလံဒေထမေဗန္တေဒုတိယံပိအဟံဗန္တေတိတရဏိနတဟအထင်ကသမဏဂတံဥဘောဒထသီလံဓမ္မံယာစာမိအနုဂဟံကတ္တဝါသီလံဒေထမေဗန္တိတတ္တိယံပိအဟံဗန္တိတိတရဏိနတဟအထင်ကသမဏဂတံဥဘောဒထသီလံသမဏယာစာမိအနုဂဟံကတ္တဝါသီလံဒေထမေဗန္တိယမဟာဝဒာမိတံဝဒေထနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တာဘုဒ္ဓံတရဏဂစ္ဆာမိဓမ္မံတရဏဂစ္ဆာမိသံဃံတရဏဂစ္ဆာမိဘုဒ္ဓံတရဏဂစ္ဆာမိဓမ္မံတရဏဂစ္ဆာမိသံဃံတရဏဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏဂစ္ဆာမိဒုတိယံပိဓမ္မံတရဏဂစ္ဆာမိဒုတိယံပိသံဃံတရဏဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏဂစ္ဆာမိဒုတိယံပိဓမ္မံတရဏဂစ္ဆာမိဒုတိယံပိသံဃံတရဏတတ္တိယံပိဗုဒ္ဓံတရဏဂစ္ဆာမိတတ္တိယံပိဓမ္မံတရဏဂစ္ဆာမိတတ္တိယံပိသံဃံတရဏဂစ္ဆာမိတတ္တိယံပိဗုဒ္ဓံတရဏဂစ္ဆာမိတတ္တိယံပိဓမ္မံတရဏဂစ္ဆာမိတတ္တိယံပိသံဃံတရဏဂစ္ဆာမိတရဏဂမနံပရိပုဏ္ဏံအနာတိပါဒဝိရမဏိသိက္ခာပဒံသမာဓိယာမိအနာတိပါဒဝိရမဏိသိက္ခာပဒံသမာဓိယာမိအဒိဏာဒါနာဝိရမဏိသိက္ခာပဒံသမာဓိယာမိအဒိဏာဒါနာဝိရမဏိသိက္ခာပဒံသမာဓိယာမိအဗျာမစရိယဝိရမဏိသိက္ခာပဒံသမာဓိယာမိအဗျာမစရိယဝိရမဏိသိက္ခာပဒံသမာဓိယာမိဘုဒ္ဓဝါဒဝိရမဏိသိက္ခာပဒံသမာဓိယာမိဘုဒ္ဓဝါဒသုရမေရယမစ္ဆပမာဒဌာနာဝိရမဏိသိက္ခာပဒံသမာဓိယာမိသုရမေရယမစ္ဆပမာဒဌာနာဝိရမဏိသိက္ခာပဒံသမာဓိယာမိဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိနိစ္စခိတဝါဒိတဝိတုကဓတနပါလာကန္ဓဝိလေပနဓာရဏမန္တနဝိပုဒနာဌာနဝိရမဏိသိက္ခာပဒံသမာဓိယာမိ
Osadena Mahadena Viramini Dekhavarandavari Yami. Osadena Mahadena Viramini Dekhavarandavari Yami. Tidrani Nataha Atenga Tamanagetam Ubodhata Dilanda Mandarugan Kadawa Abamadi Natambadita. Okay, we listen and we need to learn. Can we? That's it. Jamma, say Chanda, Luya Sanda, Piwa Sejo. Come, Mingla, Chipa Seya, Lunga, Saint Jimba, Pilu Ati. We need Ludo Mingla, Kana, Di Kana, who shoes are. We need Shinin to go up. ပိစွေတင်ကအပေါင်းသူတော်ကောင်းတို့ပါဝင်လည်းရဲ့တရဏဂုံသုံးပါးနဲ့ငါကဝါရှင်ပါသီလကိုခံယူဆောက်တည်ကြပြီထို့နောက်မှာကုသဂေါမုနိစတဲ့အနုမောဒနာဩဝါဒတရားကိုနာယူကြမှာဖြစ်ပါတယ်မွေးနေ့ဆိုတာလူဘဝရလာတဲ့အထင်မှာအမတန်အရေးကြီးတဲ့နေ့တစ်နေ့ဖြစ်တယ် ၄၅နှစ်လို့ဆိုတော့ဘဝတစ်ခုကိုရှောင်းလန်းကြတဲ့အခါမှာလူတွေရဲ့တက်တန်းအလိုက်အပိုင်း၃ပိုင်းခွဲထားတာရှိတယ်တရားဒဏ်နဲ့ခွဲထားတဲ့အပိုင်း၃ပိုင်းကလူတွေမှာအရွယ်၃ပါးလို့ခေါ်ကြတယ်အဲ့ဒီအရွယ်၃ပါးထဲမှာ ဝိလာရဲအချိန်ကစပြီးတော့33နှစ်ထိအောင်ပထမအရွယ်လို့ဒီလိုသတ်မှတ်တယ်34ကနေစပြီးတော့66ထိအောင်ဒုတိယအရွယ်ဟိုဘက်ကျတော့တတိယအရွယ်လို့အရွယ်3ပါးပိုင်းခြားထားတာရှိတယ်ဒါကအနှစ်တရားတန်းနဲ့ပိုင်းခြားတာပေါ့အေးခုခေတ်မှာခံမှန်းပြောဆိုကြတဲ့ 85နှစ်တန်းနဲ့ပြောမယ်ဆိုလို့ရှင်အနှစ်အစိတ်ကိုပထမအရွယ်ပေါ့26နှစ်ကနေအသက်50အထိကိုဒုတိယအရွယ်ပေါ့50ဟိုဘက်ကိုတတိယအရွယ်လို့ဒီလိုပိုင်းခြားလို့ရတယ်ပေါ့အရွယ်သုံးပါးဟာဘာနဲ့ဥပမာတူတော့ဆိုလို့ရှင် ရန် 3 ရန်နဲ့လာတူတယ်ပေါ့ည 12 နာရှိတာကိုရန် 3 ရန်နဲ့ခွဲလိုက်တဲ့အခါကျတော့ပထမရန်နဲ့ 4 နာရီဒုတိယရန် 4 နာရီတတိယရန် 4 နာရီပေါ့ရန် 3 ရန်နဲ့ပြောတဲ့အခါယာမဆိုတဲ့စကားတုန်းကရှေးတုန်းက Naya Lua Dibia Benanai Sura Dibia Rebo Lurega Dida Eri Lure Dida a chain by Lego Bay Dayan Nayan Doyan Dilu Koyara Bono Bali Lu Yama Bamazagare Male Yan Surezaga Tango Yan Lu Yama Surezaga Larabo Mudo Yan Lu Korashi Yan Uyan Lu အဲ့ဒါလို့အချင်းဆိုတာဟာအဲ့ဒါလို့အပိုင်းခြားတစ်ခုအမှတ်အသားပြုထားတာပေါ့ခုအဲ့ဒီရန်သုံးရန်နဲ့ပြောမယ်ဆိုလို့ရှင်55နှစ်ဆိုတာတကောင်ရန်လို့ပြောအောင်ပါပေါ့နော်တကောင်ရန်ရောက်လာတယ်ပေါ့တကောင်ရန်ရဲ့ဟိုဘက်မှာမိုးလင်းဖို့ပဲရှိတာပေါ့ ဒီတက်တန်းနဲ့ပြောမယ်ဆိုလို့ရှိရင်ဒါဒုတိယအရွယ်ရောက်နေပြီလို့ဒီလိုပြောအောင်ပါပေါ့။ဒါကိုယ့်ကိုယ်ဆင်ခြင်တတ်ဖို့ပါ။ဘုန်းကြီးတို့ဆိုလို့ရှိရင်အခုဒါတက်90ဆိုတော့
နောက်ဆုံးအရွယ်ရောက်နေတာပေါ့အရွယ်အားဖြင့်ဆိုလို့ရှိရင်ပထမအရွယ်မဇ္ဈိမအရွယ်ပစ္စည်းမအရွယ်လို့ခေါ်တာပေါ့နောက်ဆုံးအရွယ်အရွယ်ဒီပထမအရွယ်လဲကုံလွန်ခဲ့ပြီဒုတိယအရွယ်လဲကုံလွန်လာခဲ့ပြီတတိယအရွယ်ရောက်တယ်ပေါ့နောက်ဆယ်နှစ်ဆယ်နှစ်ပိုင်းသွားတာလေးတွေရှိသေးတယ်ဆယ်နှစ်ဆယ်နှစ်လူရဲ့တတန်းကိုဒီကိတ်ဆိုတာနဲ့ဆယ်နှစ်တစုဆယ်နှစ်တစုခွဲတာရှိတယ်ဝေဖွားလာစဉ်ကဆယ်နှစ်သားအထိအောင်သူကမန္တတကလို့ပြောတယ်သိအသိပညာမရှိသေးဘူးကလေးပေါ့စားလေးရွယ်ပညာမတတ်သေးလို့နုနယ်တဲ့အရွယ်လို့တင်တာပေါ့နော်နုနယ်တဲ့အရွယ်ပေါ့အဲ့ဒါကဆယ်နှစ်7နှစ်ကနေစပြီးတော့အနှစ်20ကျတော့အပျော်ပါစိတ်ဝင်စားတဲ့ရွယ်မှုခိတ္တာဒတကလို့ခေါ်တယ်။ပျော်ပါစိတ်ဝင်စားလားခိတ္တာဒတကအဲ့ဒီကနေဟိုဘက်ကြော်တဲ့အခါကျတော့အသားရည်ပြည့်ဖြိုးပြီးတော့အလှကျက်တွေတိုးလို့21ကနေစပြီးတော့30ထိအောင်ကျတော့ဝဏ္ဏဒတကလို့ခေါ်တယ်လူတွေရဲ့အလှဆုံးအချိန်ဟာအဲ့ဒီအချိန်ပဲလို့ပြောတယ်။ဟိုဘက်ရောက်ရင်ကြီးသွားတယ်။ခုခေတ်လည်းဒီလိုပဲပြောကြမှတပါတယ်နော်။ခုခေတ်ဆိုရင်အဲ့ဒီတဲ့တောင်ရှော့ပြောရလိမ့်မယ်။21နှစ်ကနေပြီး30အထိဝဏ္ဏဒတကလို့အဲ့လိုခေါ်တယ်။နောက်30ကနေဟိုဘက်ကျတော့အင်အားဗလာတွေပြေဝလာလို့ဗလာဒတကလို့ခေါ်တယ်။31ကနေ40အင်အားတွေကောင်းတယ်တဲ့။41ကနေပြီးတော့50ထိအောင်ကြတော့သူကပညာဓာတ်တကအရာရာမှာသူကဆင်ကျင်တတ်လာလူတွေကတွေးတောဓာတ်လာဆင်ကျင်တတ်လာတယ်ဒီအချိန်မှာဆင်ကျင်တိုင်းထားလို့လူတယောက်ဟာအသိပညာဦးစီးပြီးတော့ဘဝခရီးကိုလျှောက်လမ်းမယ်ဆိုရင်အလွန်တန်ဖိုးရှိတဲ့အနေအထားရောက်တာဘဝမှာအနှစ်40လောက်အတွေ့အကြုံတွေအခြေခံပြီးတော့အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးလုံးတဲ့မလုံးတဲ့အကုန်လုံးခွဲခြားသိတဲ့အရွယ်စဉ်းစားတတ်တဲ့အရွယ်စဉ်းစားနိုင်တဲ့ပညာစွမ်းအားတွေပြည့်လာလို့အရာရာမှာဆင်ခြင်သုံးသပ်မှုတွေများပြားလာတယ်ပေါ့အဲ့ဒါကြောင့်မလို့ပညာဓာတ်သက်ကဉာဏ်နေလဲဉာဏ်ရည်ဉာဏ်စွမ်းနေလဲအဲ့ဒီအချိန်မှာထက်တယ်လို့ပြောတယ်ဉာဏ်ရည်ဉာဏ်စွမ်းထက်တဲ့အချိန်မှာပို့ပြီးတော့ထက်အောင်လေ့ကျင့်ပေးလို့ရှိရင်လည်းပို့အစွမ်းတတ္တိတွေဖြစ်လာမှာပေါ့ပညာဓာတ်သက်ကဆိုအဲ့ဒီကနေပြီးတော့51ကနေ60ထိကြတော့သူကဟာနိဓာတကအရာရာရော့လာပြီ51ဟိုပဲကြတော့စိတ်အားတွေလည်းရော့လာတတ်တယ်အဲ့ချင်ဒါလူကိုမှီလို့ပေါ့လေစိတ်အားတွေလည်းရော့လာစိတ်အားရော့တယ်ဆိုတာလောကကြီးကဘာမှမထူပါဘူးဆိုတဲ့သဘောပေါ့အကုန်သိလာတဲ့အခါကျတော့တက်ပြီးငယ်တော့လို့ပြောချင်ပါချင်စိတ်လည်းမရှိဘူးပေါ့နော်ပင်မခံကျင်တဲ့စိတ်လည်းသိမရှိတော့တိုးတက်ခြင်းနဲ့စိတ်လည်းအားပြော့သွားတယ်စိတ်တွေစိတ်ထားတွေဟာနည်းနည်းတည်ငြိမ်မှုရလာပြီးတော့တဖြည်းဖြည်းအရင်တော့ကတော့သိပြီးတော့ငယ်ရွယ်စဉ်တော့ကတော့ဟိုဟာဖြစ်ခြင်းဒါဖြစ်ခြင်းဟိုဟာလှုပ်ခြင်းဒါလှုပ်ခြင်းတွေများတယ်ပေါ့52နှစ်ကစပြီးတော့ဒီလိုဖြစ်လာဘုန်းကြီးတို့က50ပြည့်ကတီဟိုမှာတိရိလင်္ကာမှာအဲ့ဒီဘုရားရှင်နဲ့ပတ်သက်ပြီးတော့သွားပြီးလေးလာနေတဲ့အချိန်ပေါ့လေ။တော်တော်လေးဘုရားရှင်နဲ့ပတ်သက်လေးလာတယ်ဆိုတာအင်္ဂလိပ်လိုဘယ်လိုပြန်တယ်လဲဆိုတာကိုလေးလာတာပါပဲ။ဗမာပြည်မှာပဲဒါတွေကလေးလာပြီးသားတွေဆိုတော့တော်တော်နိုင်ငံခြားဘာသာစကားနဲ့ဟိုမှာသင်တန်းရှိတော့အဲ့ဒီမှာသွားပြီးတော့ဘုရားရှင်နဲ့ပတ်သက်လေးလာတယ်။အဲ52နှစ်ရောက်လာတဲ့အခါကျတော့ကိုယ့်ကိုသိလာကျောင်းသွားရမှာတို့ဘတ်စကားစီးရမှာတို့နေဘူးရဲထွက်ရမှာတို့ဝန်လေးလာဒါကိုယ့်ရဲ့အတွေ့အကြုံပြောပြတာဝန်လေးလာတယ်တချို့ပုံကလည်းအဲ့လိုဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့အဲ့လိုဘာမှလည်းသိပြီးတော့ဟိုလိုချင်တာတို့ရချင်တာတို့သိပြီးမရှိတော့ဒါရော့လာတဲ့သဘောလေးကိုပြောတာပေါ့နော်အဲ့ဒီကနေစဉ်းစားဉာဏ်တွေများလာတယ်
Now, Chelsea did solution. No, that Ludai Ludai, honey, that the garment. Chelsea and Nicona say, sorry. Your jar ladder by me. Erelo di Vajaro, Bobo sold by any boat, no? Connaissaire di Vajaro, the Phoebe, Carly Valley Gonar. Carly Valley Gonar. She said, Jarre Cajaro. Cargo your name of Gau, do I a yare my way and name yala. ကိုယ်စေကြတော့တဲမတိတော့ဘူးထမင်းကြွေးတာတော့နှုတ်ကြွေးရတဲ့အနေထားမျိုးရောက်သွားတယ်တရားဆယ်စုခွဲထားတာเนาะအဲ့ဒီမှာပထမအရွယ်ကရှိတဲ့ရုပ်တည်နန်းတွေဟာဒုတိယအရွယ်ကိုရောက်မလာဘူးပထမအရွယ်မှာရှိတဲ့အရာတွေဟာဒုတိယအရွယ်ထိအောင်ပါမလာဘူးစပ်စတင့်အနေနဲ့ဘာတစ်ခုမှပါမလာဘူးเนาะအသေးအသေးတွေပဲလာ ပြီးတော့အပြောင်းလဲတွေလည်းအများကြီးဖြစ်ဖြစ်လာတယ်ပေါ့ဒုတိယအရွယ်မှာရှိတဲ့ရုပ်တည်နန်းတွေလည်းတတိယအရွယ်မရောက်ဘူးတတိယအရွယ်ကရုပ်တည်နန်းတွေလည်းဒီလိုမရောက်ဘူးလို့ဒါဝိသုဒ္ဓိမေအထက်ကရာမှာဘဝနဲ့ပတ်သက်ပြီးတော့တရားဓမ္မဆင်ခြင်သုံးသပ်ဖို့သမာဓိနာညာအခမ်းမှာပြထားတယ်ဒါလည်းတွေးတောဆင်ခြင်ရမယ့်အရာတစ်ခုပဲ ဒါလူတိုင်းလူတိုင်းဆင်ခြင်တဲ့ကိစ္စတစ်ခုပဲတချို့ကဒါတွေကိုမေ့ထားခြင်းတယ်မေ့ထားခြင်းပြီးတော့ပြောသလိုနေခြင်းနဲ့ဆန္ဒရှိတဲ့ပုဂ္ဂိုလ်ကလောကမှာများတယ်အဲ့ဒါလိုများတာဟာမေ့ထားတာဟာကောင်းလားမကောင်းလားမကောင်းဘူးပုံစံဘာပြောရမလဲလို့ဆိုရင်စိတ်ညစ်တာကိုမေ့အောင်အရေးတောက်တဲ့လူနဲ့တူနေတယ်အဲ့ဒါငွေရေးဆေးဝါးတုံးပြီးတော့ ကိုယ့်ရဲ့အဖြစ်မှန်တွေကိုမသိခြင်လို့မေ့ထားတဲ့ပုဂ္ဂိုလ်အရက်တောက်ပြီးတော့ဖြေပြောင်းထားတယ်သွားတူတယ်ပေါ့ပို့ဆိုးတာပေါ့ကိုယ့်အခြေအနေကိုကိုသိနေရမှာပေါ့မသိဘဲနဲ့လမ်းလျှောက်နေလို့ရှိရင်ပို့ဆိုးတာပေါ့ကိုယ့်အခြေအနေကိုသိရညမလူမျိုးတွေတော်တော်များများဟာဒီပြည့်နေရတော့မပြောဘူးပေါ့ပြည့်နေရတော့အသာထား ယောဂဝေဒနာနဲ့ပတ်သက်လာလို့ရှင်သိပ်မသိခြင်ကြောင့်သိပ်မသိခြင်ဘူးမက်ဒီကယ်ချက်ကလောက်အောင်မှကြောက်တယ်ဆရာဝန်ကဘာယောဂါရှိတယ်လို့ပြောလိုက်မှကြောက်တယ်အဲ့ဒါမဟုတ်သေးဘူးเนาะအဲ့လိုမက်ဒီကယ်ချက်ကမလုပ်သေးတဲ့ကြောင့်တချို့တလေဟာရုတ်တရက်ဒုက္ခရောက်သွားတာတွေများရှိဘူးဘုန်းကြီးတို့နဲ့သိတဲ့ဒကာတယောက်ဆိုရင်အိုးနေကောင်းတယ်နေကောင်းတယ်မက်ဒီကယ်ချက်ကမလုပ်ဘူး တဲ့60နှစ်ဖြစ်ရှိသေးတယ်ဒေါက်တာဝဲရထားတဲ့တခါတည်းရောက်ဒီလိုပဲစားရည်လိုက်သင်းနေတယ်ဟောတနေ့ကျတော့အမေရိကန်ချက်ကလုတ်ပထားတော့ကိုယ့်ကိုယ်လည်းစားခြင်းရစားတယ်သွားခြင်းရသွားတယ်ငငယ်ရလို့ပဲစိတ်ကထင်းနေတယ်ခန္ဓာကိုယ်ရဲ့အခြေအနေကိုအမှန်သိအောင်မကြိုးစားဘူးမကြိုးစားသေးတဲ့အတွက်ကြောင့်ဘာဖြစ်သွားတော့ဆိုရုပ်တရက်ဖြစ်လာပြီးတော့တခါဖြစ်တခါသေးဆိုတာလို့ဆုံးသွား အဲ့တော့အဲ့လိုနေသင့်သလားလို့ဆိုမနေသင့်ဘူးဒါကလောကရေးနဲ့ပတ်သက်တာအဲ့ဒီလိုလောကရေးနဲ့ပတ်သက်ပြီးမသိဘဲနဲ့အမှောင်ထဲမှာခရီးမသွားသင့်ဘူးပေါ့တကယ်တော့အမှောင်ထဲခရီးသွားတာနဲ့တူတူပဲပေါ့အဲ့ဒါကြောင့်မလို့ကိုယ်ခန္ဓာကိုယ်မှာရှိတာတွေနဲ့ပတ်သက်ပြီးတော့လည်းပဲထို့တူပဲသိကိုသိရမှာပေါ့တရားဓမ္မနဲ့ပတ်သက်ပြီးတော့လည်းသိရတယ် စင်ကျင်တတ်ရတယ်သုံးသတ်တတ်ရတယ်ဒီစင်ကျင်မှုသုံးသတ်မှုတွေကအလွန်တန်ဖိုးရှိတဲ့အသိဉာဏ်တွေပဲဒါတွေကဆိုပါစို့ကိုယ့်ကိုယ်စင်ကျင်သင်စားခြင်းဩဘထမအရွယ်မန္တတတကဆိုတာတို့ဖြတ်ကျော်ခဲ့ပြီရှိတော်ဘူးခုချင်းဒုတိယအရွယ်ဖြစ်တဲ့ခိတ္တာတတကဆိုတာလည်းတို့မရှိတော်ဘူးပြောင်းလဲလာပြီဟောထာဝရပြောင်းနေတဲ့အရာကြီးပါလား နောက်တစ်ခါဝဏ္ဏဓာတကဆိုရက်အလှဘလှမျိုးကျွယ်တဲ့ဆနစ်တာစုဟာလည်းတို့ပြောင်းလဲလာခဲ့ပြီ။ဟောဗလဓာတကဆိုရက်ခွန်အားတွေပြည့်ဖြိုးတဲ့အရွယ်ကိုလည်းတို့ပြောင်းလဲလာခဲ့ပြီ။ဟောဒီလိုဆင်ခြင်စဉ်းစားမှာတော့အဲ့ဒီတဲ့ပို့ပြီးတော့ချုပ်ခြင်းပြီးတော့စဉ်းစားတတ်ရသေးတယ်။လောကပစ္စည်းတွေကြတော့ချုပ်ညာတယ်လေခရီးချုပ်နေမြန်မြန်ရောက်ချင်း
Nam yao chen. Pyo sia ja ro lu ri ya swae san tha chen na, no? Reduce lo chi po. Ai de chong lai lo shin, ba lo chong lo. Aku a ga 10 ne ne chong. 10 ne ko ta ne ne tha chong lai lo shin. Aw ma ne ka ne nga di ne ma du ro. Ha. Ne ko chong lai da. Da ka ne ka ne pi ro la thi yang chong cha lai. Ajin la a ne di la ma du bu. Ajin la a yau de na ne di la ma ma pa bu lo sin sa. Da ka ai ya ne pi ro la ga ne pi ro yet pat thi yang chong cha lai lo shin. Ajin pat ka ha ri di a pat ma ma pa ro. Ai ya ne da ka ne pi thi yang chong lai. Ma ne ya ko khana ko ma shi ya de di ne ma pa ro. Pyaung lai ne. Ne ga ne pi ro da ka chong chi lai au pyan pi ro. Nego, Nenya Quella Vido, Mane Nelega ha, Tiganinia Mamshi, Manenya Gahari, Tiganim Namshiro. Oh, Nego Chonai. Ariane de Ka Nayu Chome, Nayga Nevido de Ka Minigo Chome, Miniga Nevido, Second with Chonai be say. Eri second here on Dida, we bought the Nanya a sick corrup. Diludwara, no? Second by Lady on Dido. Pyaung lae mu ga de phi phi reduce lou yu lai da ha sakkan bai da sin sa ji lo lwe ba de sakkan bai pyaung lo di lo nit de la de ma pyaung lwe shi da bo pha khon lo khon twa da ma hou phu tu a sakkan bai sakkan bai sakkan bai pyaung lwe le de shi de tu so a ri pyaung lwe le de ko lu de ga ma ti nai mu bo ma ti nai di de twa jaw e ma tin ga le di lo bae di nit le di lo bae lo pyaung ni cha da bo Dolly Jalaro. Oh, Babio Lajaro. Luria, a mu bono. Oh, long at a sent hill got to it, I didn't do it. Eh, Oza Dolai Taro. No? Pain doare, a jarama bioja, really? Maho, the ne beat a ne bionita. Eddie a bion lirigo, the dita beat a cheetah nilusin, and we but the nave. We but the nate yasura, a dinyang pure ah. Adinya net the Mari swan ah, Nakus alome lower mava. The Mari shima Adinya let tatan nine eh? Dodo the Mari lego two down below Adinya maba wusolosian lay. She jalosian Adinya law. Who a jupe to mum hopeful. So was up. A cookie di aye that it dobby or diatanya eh? The chole beyond the moody she ladder. တချို့လည်းပြောင်းလဲမှုမရှိဘူးပြောင်းလဲမှုရှိတဲ့ပုဂ္ဂိုလ်ကထိုက်တဲ့တော့အသိဉာဏ်လေးတွေရသွားတယ်စိတ်ချမ်းသာမှုလေးတွေရလာပြောင်းလဲမှုမရှိတဲ့ပုဂ္ဂိုလ်တွေကတမာရီရအောင်ထိုင်ပြီးတဲ့အခါကျတော့ငါပြီးပြီတရားထိုင်ပြီးပြီဆိုပြီးတော့ကိုယ်စိတ်ထဲမှာလုံးဝလွတ်ထားလိုက်တဲ့အခါကျတော့ပင်ကိုယ်တိုင်းပြန်ဖြစ်သွားပင်ကိုယ်တိုင်းပြန်ဖြစ်သွားတဲ့အခါတမာရီဆိုတာကရှုမှတ်နေတဲ
tamari sura ayon le tikhu paw ma sait ko tha ra ho tamari kho ra ho ero ero lu ma tha nai mu so lo shin tamari shi de lu pyo lo mya mu pinya sura ja ra ara myo ma hoh phu pinya sura aya kha thain ayon ne song la da ne de byai ne tu a ti ya win ni da a mye da no tamari ya ero lu ma la nai mu to do tamari le chin tha de pauk ko aya ya ko ayon paw la yin su sai dat de a chin ka le do ya to do ja shi su sai mu ma hoh phu Eri tadin ga takana le ri su sai pe de su sai mu di ati nyan phit paw bo twet thauk ku ya de tu thauk ku ya de chu a tamari long ngan ta khu ko be kamathan lo thin pi lo eri tamari ya aw me thwet le win le mat pi lo tanai thai ne na nai thai ne lou ni de ra di tamari le ya aw me chu sa ni de sait klei di bo ngain twa pi yin da be taya thin ni de no a ra taya ro taya bo ba taya ro so tamari thu daw ne a sin me shi de bo Wibatana, so that the two char a mingle yawo yajaro. A coolu sends a woo at the po. Erilu sends a ma. T a dwe lady, d a d ladyga. The atine kajaro, boot damo detla. Now so much, second malat. Young lady, radio, mimi solution, not how we batana, mien lupio, mabo.
She bang on a video, reduce low lagera. Nigani la lagani. Hola, Yapa, Yapagani video. Yet Yagani nanet, ya. Edelu, a buying lady who shorcha, shorcha, be now so second tea on Dwalida. Every second tea on Yalu Shino. A mammy look yolo yato. Eddie and Mammy and me look yolo yare a chamber. D. A. D. Lady ha. Now so ma. Need a bind chan at D. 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 Web, she say. Second bind at D. D. Web, she say. T. A. D. D. Got power short chop by India in the last way. But what about my dread direct than Nasra or short chop people? But what would dread direct than Nasra chong on Biora? Go, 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 dread dara. Go be see you, Dreadara, Bawanjang, good Dreadara. No? Eddie Dreadar, so red, Dana Lady, short chop be like nine apple. Eddie look, Dreadar Mugu, short chop be like that. A deep yenya, a dreha, a madame at Damoshi, a dread a coupe. Tiwama, a dinya, mayinja de look. T a Dreadari, Yoja, daughter, level, long up, pay sharp yen, I net swan ari, go on, she do. So as a yaya madua in naji, so are loaded up. You mama chow don't know you, mamma solution. Manhainess on ayare boguma, malo yamapo. Eri manhain long guma and amishi devu solution, mamanhain mumbo, eight the bobe. Eri loot, the son of Google, don't lamp you chepo so that swan ari guma, my bee devu swing, bee on lonely up. Bee that the nija lotion to a pure shadow yard to have people. Eri the bob, yoda. Uwa me, the penny de bengo, Meganese legend. Lady Lee Eliot, the bengo, Nene, leave a yakalady, cacalady, low, went to Dunham, a ball. Eat an eye, Liz, Eru, Naz, Eru, Lara, Monanga, let the bengo, Nene, love her, low, my ball. Nagetalu, Yachi Vido Yachi Vido, Bentan Lade, Mondai Mujer, Benny, let on Lone. Dabaroso, energy quarrel. Eddie the Bowway, good than a mamma, a miswell needed. But what dana? A dread dao, she was ra. Conaga, a dree lady ha, Livy Linian, sell off her she of my ball. The baby, short child like that, Kajaro. Nai bainty on Senza da lare, mini bainty on Senza da la, Dorolly bien la. Second, he on Senza Nami, Sure, change our corner, Mondai, the Pue Pielavi, and Ashi Dabio. The Nazare, the Beni, a mere by Jotong, Lenine, Saint Yamada. Dilu Dara, no? And a legend be the Jude the Bobo. It can be. But what can you, Daga, Mandi on Low Denny? A Mandi, Sure, Kajaro, Conabio, a dread daddy who shot Chanine. A dread daddy who short chat high nine air cajado. My unit a dweary who pay sharp yen hand. My unit a dweezer a barley. Eddie a dread daw chu can be my unit a dweed a cua. Eat them mama. Nave, Nabawa sore a dweely sheet a poho. A yaka thing who naha sore a dweely at sheet. Eddie a dweely who choked on nine. Eddie a dweeg tania who shilly as he did. Now the coup a dua baroso, ito ha madami. Nasure goye a ye duivoma, a goop the coup pure mana a duili, eri a duil a peshap janine. Pebo ma duira roso, goye tanamashida yoden nani boma, nalo duira. No, naha lo duira. Now the coup a idomi a da lo sure, mayune a mine a duira coup. Not under my came yet. At that, Labia, when you gong so rashi, did what did I and now what gongs are we up shame? Tavaram yet, yali she did look, Tam Mesa ami. Tabura that he do, Piatiaro, not hardy dredgeon, he sent you, close shabu, mepshipo, no? No garo she did bo. Sit you, Lucian, or Mayonet as you have, quitting my mabo, positive and name, my babo. Negative, don't hold you. Negative people are not the one. Not the body minion. Yadoma negative shimha. Adi doya. Ero danamana deity sure. Ti a dweedy. Lurai lurai ma shinicha. Dede.
She needed a chema activity in a she and she may positive in a she may. Or negative, maybe she do. Negative, she don't know what I'm about. Have your. And a little singing don't that like their kaja. Luriga yoga jar or draw. Positive, so chow nature. Melo added yoga, positive, so in chow. Negative, she don't loach and say to jar. You will. Eh, good than a map, she need it. The Mayune Dreary, positive Shinajaro, Chowamango Matil. Machalu wet on the Ashirali, through Chowyama, and the Chimango Matira. Eri Matira go away, away salu pure Eri away salu pure later, Jawolo. Think harassure, Lomi Loya, could do webships, out the webships, lonely, huh? Lonely the dredger. Think harajan, winning chittes, poataku, two don't meet up Shinijan, bo. Era positive larabe, no? Tashi and Dalame Swazo. Yoga with an answer in positive shinny, every positive and evil lamabe. Do I? Era lube, but what on the yama? Danaru, manaru, de tiro, sure. Ti it really good now. Pio Nila Mishibula. Cookie does see worry, pojarily. Hola. A cookie. Hyperdate B, C, A, sorry. Kojara, oh. Name beta virus table, no? HIV, H1N1, H5N1, sorry. Positive solution, do the chowja, Pasharo, say shabby to toja. Toby and Sigi, positive la, negative la, do the lam doula. Chowta. Dodo, I could be a lover. Dated Manaro, so they did it. Say, Tema, she need a jar of jaw, mamma, they would ways are a pound. The gay jaw say, I gone a da, who I got, you bomb up, she did a jar. Took up being Dicana, di Boave, took up Billy Yare. Deposit digger, no watium, line and hood. Mapau, no watium, no? The water carve, Dicana, di yone, but the video ladder. You saw a whole watim above. เอ้นั่นแหละบ่ขึ้นนี่แหละโพสิทธิ์ก็บ่ว่าตันเนี่ยไลฟ์มาตีจ๋าเด้อตัวออนไลน์ขึ้นตัวไปตัวชุบบ่ขึ้นนี่ล่ะออนไลน์บ่ฮู้เพชรโลเลยล่วยเด้นำหมอมาขึ้นถ่าจ๋าแล้วเพชรโลเลยแค่เด้ตัวๆเพชรโลแค่เด้นีลังไม่สิฮู้ล่ะซะสิเด้ไอ้นีลังอ่ะบ่าเลยโลสรุปสิจี้เลยอำมันเมียนเอาเลิกถ่าเว้ยคนน่ะบ่ตีด่าอเวซาตีอ๋องเลิกถ่าเปล่าล่ะเนาะ ก็ไม่ตีเลยไม่จ้องด่าซะฮอตีล่ะเออตีอย่างก็บ่าฤเนี่ยเบ้ไต่ด่าที่ตีอ่ะไม่เลยสรุปจริงเลยโหอมันเตยอะไรเจ้าจุเสร็จหน่วยนี่บ่งตีอย่างลงอ่ะมั้ยด่าหาทุกข์สรว่าตีอย่างลงอ่ะมั้ยทุกข์ทุกข์ทุกข์ริยาตีอย่างลงอ่ะมั้ยทุกข์ทุกข์ทุกข์ริยาเยชุ่ยอ่ะสรว่ากูแล้วตีอย่างลงอ่ะมั้ยทุกข์ทุกข์ทุกข์ริยาเยชุ่ยอ่ะยอกจ้องจิ้นเซ็นสรว่ากูตีอย่างลง เออลงออกมาก็บาเลยเลยสรุปสิติสสาร4บาหากรรมฐานอัธรณีကိုမျက်စောပြဟောထားတယ်ติสสาร4บาဟာဒီအကွက်4ခွက်ချထားတာအကွက်4ခွက်ချထားတာဒုက္ခနိရောဓဂามินีปฏิปทาဆိုတာမက်ကติสสาကုသနာမှာဖြစ်ပွားเสียရမယ်အရာအဲ့ဒါလောက်ရမယ်ဟာအဲ့ဒါကိုလုတ်လိုက်တာဘယ်မှာလောက်ရမလဲ ဆိုတော့ဒုက္ခကိုတည်အောင်လုပ်အောင်เนาะကမ္မထာအထုတ်တယ်ဆိုတာမေဃသစ္စာနဲ့ဒုက္ခသစ္စာကိုဒုက္ခမေဃသစ္စာထူထောင်ပြီးတော့ဒုက္ခသစ္စာကိုမြင်အောင်ကြည့်တာဒါကမ္မထာမယ်เนาะမေဃသစ္စာဆိုတာမေဃရှင်ပါအကျင့်တရားမေဃရှင်ပါအကျင့်တရားမှာကြည့်တမ္မာဒိဋ္ဌိဆိုတာအသိဉာဏ်ပဲလေအဲ့ဒီမေဃသစ္စာကိုမိမိတဏ္ဍာမှာဖြည့်အောင်လုပ်တယ်ဖြည့်အောင်လုပ်တယ်ဆိုတာဘာရော ထွက်လေဝင်လေလေးကိုစူးစိုက်ကြည့်နေတာဒါဖြစ်အောင်လုပ်နေတာပဲပေါ့တခြားနေဝဲယူတက်စင်စရာမလိုဘူးเนาะကိုယ့်ဘာကိုယ်ပဲတမာရီစွမ်းအားတွေတတိစွမ်းအားတွေဝီရိယစွမ်းအားတွေအဲ့ဒါတွေနဲ့မှန်ကန်တဲ့အတွေးခေါ်တွေခုနလိုကြည့်ပထမဘဝတော့ပထမအရွယ်တုန်းကဟာဒီမရှိတော့ဘူးဒုတိယအရွယ်မှာတတိယအရွယ်မှာမရှိတော့ဘူးဆိုတာတွေကိုဒီသိနေတာတွေးနေတာတမာသင်္ကပ္ပပဲအဲ့ဒါလိုတွေးလို့
ตมาริสวาริตติสวาริญาสวาริเนี่ยเลุ่ยๆนี่ล่ะถ้าแม้กระติสสาโหถูต้องนี่เลยหลุดเปล่าล่ะบ่แม้กระชิบาแม้กระชิบาเนี่ยเลุ่ยๆนี่เลุ่ยๆได้ไอ้ขาจ้ะတော့บากูตีอ๋องจี้ล่ะตรงซอทุกข์ติสสาโหจี้ทุกข์ทุกข์สรว่าบาริตรงซอกุตันธรรมဖြစ်တဲ့ยุทธะนันนี่เว้ยกุตันธรรมဖြစ်တဲ့ยุทธะนันนี่เว้ยไอ้อะไรกูอำนาจได้ตีลาบีสรุษิย ยัลลักกะบาเลลุเมลุษิตมุริยะဆိုတဲ့တဏှာကိုဖယ်ရှားနိုင်ခြင်းဟာยัลลักတစ်ခုဖယ်ရှားနိုင်လိုက်တယ်လို့ဒါဖြင့်ဖယ်ပြစ်တယ်ဆိုကြတဲ့အကိုမှယရာမရှိဘူးလို့ပြောเสียဖြစ်တယ်တစ်ခုကိုဖယ်ပြီးတစ်ခုကိုယူသွားမှာဟုတ်ကဲ့လားဖယ်ရှားပြီးတော့ယရာဘာတော့ဆိုနိရောဓနိဗ္ဗာန်ကိုမြတ်မောပြုတယ်ဩတစ္ဆာ၄ပါးဆိုတာ ကြည့်ဒုက္ခသမုဒယနဲ့နိရောဓဒုက္ခနိရောဓဆိုတာဒီနှစ်ခုကယက်လက်ကိုပြောတာမေဃတစ္ဆာနဲ့ဒုက္ခတစ္ဆာပေါ်အလုံးလုံးတဲ့အခါကျတော့ဒုက္ခတစ္ဆာကိုဖယ်ရှားပြီးတော့နိရောဓတစ္ဆာကိုမျက်မှောက်ပြုတယ်လို့ပြောတယ်အဲ့ဒါကနိဗ္ဗာန်ချမ်းသာရောက်တဲ့အဆင့်ကိုပြောတာပဲအဲ့တော့မေဃဒီတစ္ဆာ၄ပါးပေါ်မှာအလုံးလုံးတာဒါမြတ်စွာဘုရားတရားတော်အချင်းဆုံးကတစ္ဆာ၄ပါးပဲဒါပဲ ကမ္ဘာထားထုတ်တယ်ဆိုတာတစ္ဆာ၄ပါးပေါ်မှာအလုံးလုံးထားပဲเนาะအာတစ္ဆာပေါ်မှာအလုံးလုံးထားတော့ဆိုရင်ဒုက္ခနဲ့ဒုက္ခတစ္ဆာပေါ်ကိုဒုက္ခကိုအာယုံပြုတ်ပြီးတော့မဂ္ဂတစ္ဆာထူထောင်တာပဲဒါနေ့စဉ်လုပ်နေရမှာအဲ့ဒါအောင်မြင်သွားလို့ရှိရင်ဒုက္ခသမုဒယကိုဖယ်ရှားပြီးတော့နိရောဓကိုရောက်သွားတာပဲဒီသဘောကိုပြောတာเนาะအေးအဲ့ဒါလို့ကုသဏမှာရှိတဲ့မှားရွဲ့တဲ့အတွေးတွေကို မာယွန်းနဲ့အမြင်နေတဏှာတို့ဒိဋ္ဌိတို့တဏှာရဲ့အမြင်ကအေတံမမတဲ့ငါဟာလို့မြင်တယ်ဒိဋ္ဌိရဲ့အမြင်ကအေသောမေအတ္တာလို့မြင်တယ်မာနရဲ့အမြင်ကအေသောဟမတမိလို့မြင်တယ်အဲ့ဒီမာယွန်းနဲ့အတွေးသုံးမျိုးကိုဝိပဿနာဉာဏ်ထူထောင်ပြီးတော့ဖယ်ရှားရမယ်လို့အဲ့ဒီဝိပဿနာဉာဏ်ကိုပဲယထာဘူတဉာဏဒသနာလို့မြတ်စွာဘုရားဟောတယ် ယထာဘူတဆိုတာအရှိတိုင်မြင်အောင်လုပ်တာအရှိတိုင်သိအောင်လုပ်တာခုနအမေရိကန်ချက်ကလုပ်တယ်ဆိုတာကိုယ်တဏ္ဍာမှာဘာယောဂါရှိနေတုံးဆိုသိအောင်လုပ်တာမဟုတ်လားသိပြီလို့ရှင်မှန်ကန်တဲ့နီလန်းနဲ့ဆေးကုတယ်ဆေးစားတယ်အဲ့ဒါလိုပဲအခုမှန်ကန်တာတွေတွေ့လာပြီဆိုတဲ့အခါကျတော့မှန်ကန်တဲ့နီလန်းနဲ့ဆေးကုတာဘယ်ကရှိပါထူထောင်တာဆေးကုတာပဲအလုံးလုံး ยัสสะพะยาก็อนัตตลักษณะตกมาจีนนี่เนี่ยฮ้อปะทาละเอริโลขันธ์5บาเนี่ยปัตตะลาပြီးတော့နေတံမမငါမဟုတ်ဘူးဆိုတဲ့အမြင်ရအောင်လုပ်အောင်အဲ့ဒါဟာဒိဋ္ဌိတဏှာကိုဖယ်ရှားခြင်းပဲဖြစ်တယ်နေသောဟမတမိငါမဟုတ်ဘူးလို့မြင်လာလို့ရှင်မာနကိုဖယ်ရှားလိုက်ခြင်းဖြစ်တယ်နမေသောအတ္တလို့ဆိုရင်ဒိဋ္ဌိကိုဖယ်ရှားလိုက်ခြင်းဖြစ်တယ်အဲ့ဒါလို့ ဖယ်ရှားနိုင်လို့တဲ့အမြင်စွမ်းအားတွေကိုမြင့်ပေးရမယ်လေ့ကျင့်ပေးရမယ်လေ့ကျင့်ပေးလိုက်လို့အဲ့ဒီအမြင်တွေကိုဖယ်ရှားလိုက်နိုင်ပြီဆိုလိုက်တာနဲ့တပြိုင်နက်ဘာဖြစ်လာတော့ဆိုရူပတ္တမိန်ပြိနိဗ္ဗိန်တိတဲ့ယုတ်ခန္ဓာနဲ့ပတ်သက်ပြီးတော့ตายရစရာဆိုတာရှားမတွေ့တော့ဘူးဗမာလူကတော့ညင်းငွေတယ်လို့ပြန်ညင်းငွေတယ်ဆိုတာตายရစရာမရှိတော့တာကိုပြောတာจิตတ်စရာမရှိဘူးตายရစရာမရှိ
ကိုကျင်းနှဆရာမရှိတော့ဘူး။တင်ညာရပြီနေပြီနေဒီကိုစိတ်ထဲမှာအမှတ်တင်ညာတွေနဲ့ပတ်သက်ပြီးတော့လေကျင်းနှဆရာရှာမတွေ့တော့ဘူး။သင်္ခါရတုပြီနေပြီနေဒီအတွေ့တွေအသိပညာတွေနဲ့ပတ်သက်လာလို့ရှင်လေကျင်းနှဆရာမရှိတော့ဘူး။ဝိညာဏတမေနေပြီနေဒီအသိစိတ်နဲ့ပတ်သက်ပြီးတော့လေပဲတွေ့တာဆရာတွေမရှိတော့ဘာဖြစ်လို့တော့သူဟာသူဖြစ်ပြီးပြတ်နေတဲ့ထာဝရပြောင်းနေတဲ့အရာတွေဒါဖြစ်တယ
ဟုတ်ကဲ့မြင်သွားတာနဲ့တပြိုင်နဲ့ယသဗျာကဟောတယ်သုတ္တန်တခုမှာသင်္ခါရေပရတောပတ္တတင်္ခါရရေကိုကိုယ်လို့ကိုတွေးကိုမတွေးနဲ့တခြားလူတွေလို့တွေးထားတယ်တခြားအရာတွေကိုယ်နဲ့ဘာမှမဆိုင်ကိုယ်နဲ့ဘာမှမဆိုင်ဘူးလို့မြင်အောင်ကြိုးစားကိုဟာလို့ကိုယ်နဲ့ပတ်သက်နေတာတွေ
ตุ้ยนี่ตีเต็มยาหาตรวจตาชิเนี่ยมาเว้ยสว่าจะลำบีมาชีเนี่ยติเป็นยี่ทเวนพอมาตรวจตาหมูชีบามนะไม่ชีวงาหมูงาหมูสว่าตุ้ยทาลูกชิ้นลงวะตรวจตาหมูสามแบบชิบผูกบ่พยายามเดี๋ยวเราอ่ะเล็ดด้วยเว้ยไอ้ที่เล็ดด้วยไล่ทานเนี่ยเป็นยังไงกูขนาดมางาหาลูกเจ้าเสียมาชามด้วยอู้แต่แกก็สตรองจ้าเว้ยเนาะตัวดูเชื่อบีตัวดูตัวนี่ราจีกูงางาหาไล่เล่าเนี่ยรักกู อะไรเล่าในรักกูมาเราไม่ยืนในเรื่องมีนี่เรื่องคุ้มยาดับเชิดเด็กปอเอเดลูมีอะไรเหรอเอเดลูมีอะไรท่านเนี่ยทำยังไงเนี่ยขนาดงาบ้าผมมันยิงวัยตัวเลยยิงวัยตัวเลยสว่าเปลี่ยวเสียสว่าชามด้วยรักปอที่ไลท์ไม่เชิดดอกปอเนาะเอเดลูไม่เชิดดอกปุ๊บสุดเลยใช่ปะมาเปลี่ยนอะไรรู้สึกในเพียงดังวิริสติ ถ้าเสียงนี้ล่ะถ้าคุณไปถ้าคุณตัวดูเตะสองตัวมาไหมตัวตาเสียงไม่ใช่วุ้นสูรุษย์ตัวตาได้แต่นาราการีฮาเลเป็นลงว่าเปลี่ยวกว่าตัวเลยวิริสติตัวตาหูเรื่องว่าเกินตัวเออเนี่ยเป็นเนี่ยดีสุรากะวิปัตนาญาณยินตานาวิปยอระยศพยาสกลงเลยเจนยันลีเรหอดระเนี่ยเป็นดังวิริสติสุระยิ่งวิลาเรขามาตัวตาเรื่องว่าเปลี่ยวกว่าตัวเลย เปลี่ยวเปลี่ยวตัวลูกเช่นแบบเช่นเดียววิรากาวิโมสติตัวเดียวเปลี่ยวตัวเราเนี่ยเดียวนี้สกัยทาราดีมาชีโร่ลงว่าฟรีเพื่อตัวบีอ๋ออันนี้ชกัยทาราเลยสิ่งเหล่านี้ชกัยทารามันล้มยาวหูตัวตัวเดียวเราบอกมาตัวนี้ไม่เอานะมีอะไรอ๋อเอริลูตัวเดียวมูริเลยเปลี่ยวตัวเสียเลยเด็กแก่กูฟรีดัมเพื่อตัวบีลิเบเรชันลุลละเชนสุนัยตัวเรียบ แล้วก็ลูรีพี่เราเนี่ยลุลละเชนเนี่ยเสียลุลละเชนมาดูเนาะลูรีพี่เราเนี่ยเสียลุลละเชนอะไรแบบกุโลชนาลุทาวเสียลุลละเดลูคอร์เพลลุลละมาลุงใครน่าลุนี่ล่ะแต่ที่ว่าใครจะน่าใครเนี่ยโหดเอาสูหัวลีเวลเอาสูตัวเวกูจะดูดารียาใครน่าเลยคนลุลละมุกอะจะดูดาเกนเนี่ยลุลละมุกตัวอันนี้จริงกันลุตัวเอราวิจารวิรากาวิโมสติโพสิปอลาราวพี่เรา ลึกตัวเรศพุ่งไปพิลาราเนี่ยเดี๋ยวนี้ตึงคาราอายุสั้นลงมาไม่ใช่หรอกแต่คุณพ่อยืนนั่งเมรีมิวมิวปีทาร์เรศว่ามาเกิดตัวจีนั่งเมรีมิวมิวไอ้มาเลจีนั่งเมรีมิวมิวปีทาร์เรศช่วงนั้นเองดัตตึงคาราเรจีไปก่อนแล้วทาร์เรพันดีทาร์เรจีไปเจ้าก็แล้วทาร์เรทาร์เรามีเรียสว่ามีสิ่งเดียวที่คุณว่าเลยมันดูหนาวน่าจะเรียยาเลยไม่ยากหนาวนักข่าวก็หนาหนาเลยไม่ยากหนาวเอาล่ะ ทาวรามีเรียสัตว์คู่ว่าไม่ชิวเอริอัตถิงคาราเรเอริอัตถิงคาราอายุนี่ก็นี่แล้วว่าลุทธะตัวบีโรอัตถิงคาราเก็บบีโรทาวรานี่นี่เรนนี่แบบนี่ได้กูชูมีนตรงด้านในน่าววิรากาวิโมสติลุบจอดาแล้วว่าลุทธะตัวบีเอริเส้นยาวพอยืดเรื่อยฮะเดี๋ยวเรามาเอาเจนจันจุกอัตถุจาระเอริเส้นไม่ยาวนั่งเงี้ยขนาดดู มันกันเนี่ยดุยดีดุยได้ผลรู้หรือเปล่ามันกันเนี่ยดุยดีดุยได้ไหมมันกันเนี่ยดุยดีมันกันเนี่ยมีเงินกูอุตส่าห์บีรอตัวมาเพื่อเดี๋ยวจะบอกมันกันเนี่ยดุยกูตามมาถึงกับบาลูกคอร์มันกันเนี่ยมีเงินจารอตามมาได้ที่ลูกคอร์ทีนี้คือว่ามีสวาบีรอตัวซับบีรอทาร์คนนั้นก็โอ้ปัตมาเอเยก็ยูดีนั่นนี่ดุดีอายุเจ้าเราไม่ชีรอบาลามันกันเนี่ยดุยไป ที่เรื่องชอบชาบีด้วยเลยค่ะคนนั้นก็นายร้องก็ยุติมันนี่ร้องก็ยุติทีนี้ไม่ใช่หรอกนั่นนี่ไม่ใช่หรอกนายไปเนี่ยเพียงคนนั้นปัตมานายยาหาคู่ดูดีนายยาวไม่ใช่หรอกมินเนสเองคนนั้นมินเนก็คู่ที่มินเนมาไม่ใช่หรอกสักการณ์เนี่ยเพียงคนนั้นสักการณ์หาดีที่สักการณ์มันไม่ใช่หรอกเอเดลูชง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 บีโร่เสียมังงูมีนายเนี่ยในท่าที่องค์เจ้าจะอัตุเชียนหาดาวิบัตนาลูกเราเดินลูกคอร์เร แม้กินเสบ้าเจนเดียบอกมาหลังเช้าในเดย์ในวันลำมาบอกมาเช้าหลังในเดย์สุดแล้วเดาเปล่าเอราดีมาเล่าในนี้เลยเช่นในวันลำมาผมเช้าเดือดเนาะในวันลำมาผมพี่มาเช้าในเดย์ลำผมจะเดือดรูปเยอะมาเว้ยเฮ้ยได้ยังมั้งลูกที่กันนี่เลสังอันนี้พี่มาเข้าวันนี้ไม่ได้เป็นอะไรยันนี่ข่าวเว้ยมันกันเนี่ยอดีตยันเดียวยาชีเสียอันดูมา เพราะว่าเชนนี่มันอยู่ที่สีน่าเลยเช่นสุดเลยพอยิ่งดู
ตบาวะสิ้นซาสิ้นจินตะผู้ที่เตียธรรมะกูวินิเลสอนนี้เนี่ยไปบาดิปอเนาะยัสสะพะยะทะคิงกุรมะฮ้อจัดท่าได้เตียดีตนาတော်นี้แหละก็นี่ท่องๆไปတော့มันกันเนี่ยอติญญ์นี่ยัสสิจินหาวินิเลสอนเนี่ยมาတော့อกางซงเลสอนขึ้นနိုင်มาดิเอ๊ะแต่จังหมดอกางซงเลสอนกูยัสสิไปได้นอกมาโลกมาไอ้อกางซงเลสอนกูยัสสิอยู่ในหมู่ยาด้วยเนาะตะศีผู้ သက်ရှိကျမ်းမှာစိတ်ချမ်းသာလောရဆန္ဒပြေဝဖို့ဆိုတဲ့အထဲမှာသက်ရှိရမယ်ကျမ်းမာရမယ်စိတ်ချမ်းသာရမယ်ဆိုတဲ့အသက်ရှိခြင်းကျမ်းမာခြင်းစိတ်ချမ်းသာခြင်းထိုစိတ်ချမ်းသာခြင်းဆိုတာဟာအရေးကြီးဆုံးပဲပေါ့စိတ်ချမ်းသာခြင်းဆိုတဲ့ဟာကိုဖြစ်ပေါ်စေနိုင်တဲ့ဘုရားမြတ်စွာရဲ့တရားဓမ္မတွေကိုအားလုံးအသီးအသီးကြီးမားသောတတိတရားဖြင့်မမေ့မလျော့သော อัปปมาระเตยะเล็กไก่ท้ากะจิ่นจั่นจุกกูอัธุ่นหน่ายจะบาสิกงตะดีสาธุสาธุสาธุดีเสร็จจังอ๋อเอกกัสเสียชิละโอเคมุ่งนี่บาดีเรามาก่ายกันกองนะติงงานเนี่ยซีรุတော့กัดลุยาเลยอสาอสาสร้า มันเนี่ยโหดีนี้ซ้าไม่หาส่วนกัดลุยาได้บ่เลยเอาเยมาซ้าเองเนาะไม่กัดอ่ะโหฮะซ้าออกก็เลยกัดลุยาวุฒุเลยไม่กัดเองกัดลุยาได้ปิสิก็โหติงงานโหบ่ารู้เนาะอสาตอกจ้ะတော့โหวีนี้เนี่ยตะกาได้เลยพุ่งนี้เนี่ยแหละไม่เปล่าတော့อูบ่ตะกากระบะนี่อานาราเนี่ยกัดขันไล่ตาบ่ตะแกก็อืมแกอีดันเมปุญญา นิพพานัตตาปิสสยโหตุอีกาวหมุติอีกาวหมุตินิพพานชันตาอิอีกาวชันตาอะจองอถอบปันอจองอถอบปันผิดไปเสียตรีผิดไปเสียตรีปิสสีหลุบี้แล้วสุตองอะดาก็นิพพานอถอบปันสอนอกมายาบ่เนาะคนน่ะเตียนาบีดีบัวเตียนะลงต้วนน่ะอะคู่ยามมาอะดาแต่แม้ดูเนี่ยอเวโหช่วยทาเอาได้หรอ แล้วอีเสียรอยยึดท่านเนี่ยคาถาเลยนอกมานอกมาสรุปนี่นอกพญาตัวนอกพญามาอะมะงาตัวอาตัวปาจาซุอูสรุปเอ๊ะดิพญาเนี่ยมีตัวเองเนาะคนน่ะเตียเอาຫນຫຼົງຕື້ຍຫັ້ນແດ່ມື້ນີ້ຫູກະເລມາລີຕຽວຫຼາລຸສຽວເຮົາຊິທົກຄົນລົງປີ້ເສດອິນຍິເຈດີກິນໄວ້ໄປຫັ້ນຊິອີ່ລະອັນນອກມາກິນໄວ້ມາເນາະອະຄູຈິນອະຄູຈິນອະຄູກິນແດ່ ว่าสุดท้องเลยสรว่าน้อมมาเรามาอย่ามาไม่ได้หูเนาะอะคุโลว่าไม่หาหูไม่นี่แหละลูกนี่ไม่น่ะดิตะคุชื่อได้เนาะศีลพญาตะบี้เราไม่ตาปุ๊ไปว่าสรเมตตาก็ออกปัวมาตะเนี้ยปุ๊ไข่มาหมดหูเมตตาโจเสร็จแล้วสรปุ๊ได้หลูอ่ะย่าเนาะอปุ๊ขันได้หลูอ่ะย่ามาหมดหูเอ้อน่ะดิอ่ะล้านฉ่อนี่ดาดิบ่ก็ออกปัวมา เออก้าวอีคู่อ่ะแล้วเว้ยดีบัวยาบ่ยาคู่อ้าท่อมานอกบัวจะไม่เตชาอูเนาะนอกบัวเบ้ผิดมามันไม่ดีเว้ยเนี่ยแอฟริกาตั้วผิดไปโลลงเนาะอาหรับญี่ตั้วผิดไปโลเนี่ยผิดฉินอ่ะผิดมาเว้ยลิเอ้ยจ้ะแล้วลูกผิดอ้องตองมาเว้ยไอ้ดีเนี่ยฤตั้วไปอ้ายไว้ตะคู่เด้ตั้วผิดไปโลลงทุบผ่อถั่วมาโลถั่วไหนเนาะตันกะละกาจีฤกาท้าได้เลยเว้ยบร่อมาถั่วผ่อยามาหมดอู ไอ้ยาวตัวปาวันจินเนี่ยเล่ซ้ําหมู่ดิตามันลูมาเปียวเนี่ยพญาหลองนี่ตองว่าพญาหลองตองว่าโสฏิบาลลุเล่นซะกัตตบะพญาเล่ถ่ามาพญาหลองลูผิดตาไปลูผิดตาพญาจ้องบ่ร้องบ่ตั้วผู้อถิ่นแล้วไม่จีอูตุตังเงินจังอ่ะกติกาละโอเร่งเตยจีอ่ะตุตังเงินจังขอตาไม่ไล่ผู้ มาไล่อยู่เนี่ยไม่กล้าอูหาดีกระดงนี่บ่าตัดลงเลยเอลุที่อ๋อดาพะย่าหลองเนาะตะมันปกโกหมูหนอกพะย่าตูเพหนอกพะย่าตูผิดดอกมาตู้เย predecessor ขอละบ่ตู successor ละว่าเรามาตองว่าเวจิปาวันจิงก็ไม่จ่อล้วนได้หมูตรุบราหมณะอไตไวก็พะย่าโหถิ่นเตยเดปัญญาไม่ตัดผู้โหลสิเดข้องโหยึดท่าได้ဆိုလို့ရှင်ตรุอ่ะดาอุปิกระดงโหลขอ ตรุษีมาอุปิกระดงไม่เลาะเอาซันแน่มาอะคูตองอยู่ရှိတယ်အိန္ဒိယနိုင်ငံမှာဟောလေအဲအမေရိကမှာ red indian ဆိုရဲကျွန်းနေလူမျိုးတွေရှိတယ်မဟုတ်လား
ไอ้จนนี่หลุมမျိုးတွေစီသွားလို့ရှင်အဲ့ဒါခရုံးမြောင်နေမသွားနဲ့ခရုံးမြောင်နေသွားရင်တော့လူစိုးလို့တတ်မှတ်တယ်အခုဘုံဘာလို့တီးတော့ဆိုအေးဗမာဆရာဝန်ကြီးတယောက်ကရှောက်တော့သူကအဲ့ဒီတောင်ဝန်ကြတော့သွားရမယ်အဲ့တောင်ဝန်ကြတော့သွားမှာဆိုတော့သူကအဲ့ဒါတီးထားတော့မသွားခင်လည်းသူကဒေါ်လဘရဟန်းခံတယ်အဲ့တော့ခံလို့မဖြစ်သေးဘူးတဲ့ခရုံးနဲ့သွားရင်ဟိုကြရင်လူတွေကလက်ခံမှာမဟုတ်ဘူးတ
ตัวนี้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 
ตามันลุหมอบุเตียนดูเลยจ้ะรอชีตรงชาตรงชีพยาเล่าเนี่ยเราเล่าไปส่วนตัวน้องสาวฟูตัวสมชายชะก็ขายมาคุณดูเลยจ้ะรอโหลได้ไม่เอามาดีลูได้ไม่เอามาน้องเล่เล่จีเอาได้หมดละมาไม่ใช่พี่บ่าวพี่บ่าวนะโหลว่าพี่เด็ดตัวละตัวส่วนงาเส้นเราไม่พี่ตัวเอาลูเรียสิพยาเล่าเนี่ยจ้ะเอาลุหมอบุตัว มันมีส่วนลึกเช่นเช่นเล็กขันมาได้ส่วนเล็กเช่นเช่นส่งรถเด็ดตัวจ้าเราเอาลงขายมาได้สิได้ถ้าพยายามเราเห็นสิได้ตัวเล็กจริงอยู่ท่าเราพอยิ่งเปลี่ยนจังนะก็ที่มันมาบุษมาไม่ใช่ไหนบุรุษเปลี่ยนละบารมีเย็นนี่เด็กปกติเรามาไม่ได้ตัวตัวเดียร์อะไรจะเอาลงน้ำว่าไม่ช่วยเนี่ยมันเนี่ยที่ว่าก็ขายมาเอาลงท่ามาน้ำว่าสระโน้สุ่มเดียจ้าบุเนาะ อีกเช่นเช่นเนาะเสาร์อีกนวากรรมลุงอาวุธงูจัดเต็มมหาดุวรังชาวได้พระเยบดีบันเนียโจกุอาทุสิมโยเนียโจตังการอสิมยาดุปิสิลีบาสตุปิสยาลุงอาจันนัตเตยเนาะติงกันพันเนาะมงคล วันนี้ด้วยลูกด้านเนี่ยภาวนาสาวอาเซเปลนทารีโอตานาเก้ามุ่นนี่เนี่ยลูกด้านเนี่ยพอเนาะทารีอาตานาเก้ามุ่นขณะสาวดีราตีลาเก้ามุ่นเนาะเดี๋ยวนาราภาวนาเก้ามุ่นนั่งตัวนาภาวนาเก้ามุ่นเอริกุตุเก้ามุ่นสู้สู้มีอาวุธไม่ยึดตัวฉันเนาะ แกก้าวมิลาสเชิญพยาพยาดุวิโรดีเวเนเมงลาเจเนคาเวเตชิจามาเสชันนายุโลยาสันดาพิวาเสจาวกามุเมงลาพิปาเสยังอโลงาตระเนกงตุมานิเนกวะ สิบาติลาโกขันยูสาวดีจ้าเวเตยารมาโกนายูจ้าบาโกอีเสียรพยาด้วยนวากรรมะพุทธุงเวลวะตัดเต็งจัตโตอัตยาโรมะสิบปอลาโตสิลีบาโกดูรัญญาบาโกอี มหาดิบอดายุจาวได้ไหนเทรนด์ต้องโนมุชาโดตังการโดสิมยาดุอีปิสิเลวะด้วยนัตติงจัตโดวุฒุงเวลวะอัตยาดุมาสิปอลาโดปิสิเลวะโกดูรัญญาบาโกอีเต็งกันสาสีโด ถ้าจะว่าวุฒิสุสุโรกุลุรัญญาบาโกอีอีกาวมุดีทุกข์ขัดเตยชงเนียมังยันเนบันอีเจ้าอัฐบังพิปัสสิตรีได้บันชันดาโกยาสิเซียงอาทุนนัยอันตรแต่สีเจนจามาเจน
Duya Sanda, Piwa Sijin, Sashi Do, Kongyu Chanda Rugu, Yashiya Balogo Yi, Hikamu Yi, Apo Bagago, Ami Apa, Apo Apa, Sea the Mama Savi, Kavadu Kavada, Lunabjama, Tadwa Miadu A. Mia, Mia, Winga Bago, Kudu, Mia, Kosi Yaja Goni Pivi, Kosi Nepsia, Chana Jadi, Chicha Pase Gondri,